အမေတောင်းနေကြစုရှိရဲ့မြန်မြန်သိလဲမြင်နေတခါတည်းအသက်ထွက်ပါတဲ့နေနေတခါတည်းထားတဲ့အမေတောင်းနေကြဆရာမဆုတောင်းနေလေဟိုထားမယ်ဆိုရင်လဲမိမွေးတိုင်းဖမွေးတိုင်းထားပေးပါလို့ဟိုတတ်မယ်ဆိုရင်လဲနေချင်းညချင်းအိပ်ပျော်တော့အသက်ပါပါပါစေလို့အဲ့လိုတော့နေ့တိုင်းဆုတောင်းတယ်ဟုတ်တယ်ဘာဖြစ်လို့ဆိုအဲ့တခုကတော့မြဲလဲဆုတောင်းစိတ်ဒုက္ခရောက်နေလို့ဆက်တွေ့ရတော့သူတို့လောလောဆယ်တော့ပထမတော့ဒုက္ခရောက်လို့လာပါတယ်လာတဲ့ခါကျတော့အားနဲ့ကျွန်တော်ကသူ့သမီးဖြစ်မွေးစားပါတယ်မွေးစားပြီးတော့သမီးဘာလုံးမလဲလို့ဆိုသမီးမဘာမှမလုတ်တတ်ဘူးပေါ့အဲအားဆိုလို့ချင်းဟိုမိလိုမျိုးပဲပေါ့စပိန်လေးနဲ့လိုက်ကြည့်ကြည့်လို့သမီးအဆင်ပြေမယ်ဆိုရင်မိလုတ်ကလေးလုံလားမိသမီးကိုပညာသင်ပေးမယ်မိကလည်းသင်ပေးမယ်စတုံးထုံးတာသင်ပေးမယ်အကတင်မိမယ်အဲ့တော့တမိဝါဒနာပါလို့ရှိရင်လည်းလိုက်လို့ဝါဒနာမပါဘူးဆိုရင်လည်းမလုံနဲ့အမေအလုတ်ကတော့ဟိုလှလပပနဲ့ဝစ်စားပြီးဟလာပဆန်ရှာဖွေလို့တမိယူသားစွာနဲ့စားတောက်လို့ရတယ်ဆိုပြီးအဲတမိတပည့်လေးကိုအဲ့လိုတင်ကြပြီးခေါ်ပေးပါတယ်အရန်လဲပျော်မိတယ်ဒါမဲ့ကြောက်လဲကြောက်တယ်ဘာလို့လဲတခါမှလည်းအတွေ့အကြုံမရှိဘူးဒါမဲ့ကိုကမြင်မှုတော့အချောက်လေးကတာပဲမြင်မှုတယ်အဲ့လိုမိလေးကလို့ရတာလည်းကိုမမြင်ဘူးအဲရမ်းလဲပြောတယ်လူမျိုးလူဘောပေါ့နော်ကြော့ကြော့မော့မော့လေးနဲ့လင်းပြီးပြီးတော့ပတ်ဆက်ရတယ်ဆိုတော့ရမ်းလဲပြောတယ်ဒါပေမဲ့အခက်အခဲရှိတဲ့အခါကျတော့လည်းလမ်းမှာစတာလို့နောက်တာလို့ပြောင်းတာလို့အရင်တော့တော့ကိုယ်စိတ်မထိန်နိုင်ပြန်ပြောမိတာလည်းရှိတယ်ဘူးနောက်ပိုင်းရတော့လည်းကိုကလောက်ကွာများတော့လည်းနည်းနည်းတော့ရင့်ကျက်သွားတော့တော့ပြောမပြောတော့အဲတချို့ကျတော့ခေါ်ပြီးရည်သက်သက်စကားပြောတာလို့ပါလို့အရင်တော့ခံတော်တော်များများဘူးနောက်ပိုင်းရမခံရပါဘူးခလေးကြီးပါတော့ตาလေးပါတဲ့ခါကျတော့ကိုယ်တည်းနည်းနည်းတော့အားရှိတယ်။ဘာလို့လူတွေမှန်များတော့ဟိုဒါကူခလင်းမေပဲဆိုပြီးတော့နာဟိုဖြစ်ကြပထမတော့အချောက်လူလူအပြူလူလူအဲရည်သက်သက်စကားပြောခြင်းနဲ့လူရှိတယ်။နောက်ပြီးတော့လက်ကဲ့ရည်တဲ့လူတွေလည်းရှိပါတယ်။အခုချိန်လည်းကဲ့ရည်တဲ့လူတွေရှိတယ်။ဟိုကောင်းတဲ့လူတွေလည်းတော်တော်များများရှိပါတယ်။ဘာဖြစ်လို့လဲဆိုတော့ဘဝမှာတော့ကိုကအမျိုးမျိုးဖြတ်တန်းခဲ့ရတယ်ဆိုတော့မစမ်းတော့ပါဘူး။မိန်းကလေးတွေဆက်ဆက်ရပါ့လေ။ကောင်းတဲ့လမ်းကိုပဲရွေးစေချင်ပါတယ်။ဟိုကို့ဘဝမှာဘလို့ရှာစားရင်ဘလို့ထမင်းတလူကိုရှာစားလို့လွယ်ပါတယ်။ဘလို့ပဲပေါ့နော်။ပင်ပင်ပန်းပန်းနဲ့လှုပ်ရှားရမယ်။တချို့ကြတော့လဲဘဝတစ်ခုနဲ့ရင်းစားတဲ့ကလေးမရှိပါတယ်။ဒါပေမဲ့သူတို့ဒီကံကြမ္မာမကောင်းလို့ဖြစ်ခဲ့တာဆိုတော့လဲကိုကဒီလိုပဲဖြေဆိုပါတယ်။သူတို့ပြောခဲ့လို့ရှိရင်လဲလှုပ်ခဲ့တော့ကောင်းပါတယ်။မလှုပ်ခဲ့လို့ရှိရင်ကိုပဲအဆက်ကွယ်မှာလေ။အဲ့တော့ဘာပဲဖြစ်ဖြစ်အလုံးမဲ့ဆင်းရဲဆင်းရဲချမ်းသာချမ်းသာလူတန်းစားမရွေးပေါ့နော်ဟိုဘလို့အလုတ်ကိုပဲလှုပ်လှုပ်တမအားစီဝါကြက်ကြက်နဲ့လှုပ်စားစေချင်ပါတယ်အဲမကောင်းတဲ့အလုတ်လုံးမဲ့အစားအဲကောက်ရောင်မွန်ရလေးနဲ့လူကြည့်လူခင်အများချစ်ခင်မဲ့အတိုင်းတာများအလုံးမဲ့ပေါ့လှုပ်စားစေချင်ပါတယ်ကျမရဲ့ပညာသည်ကျမဘာတို့မဆိုးမြေတန်းလက်ကန်းကျူစုလျက်ပါအကတင်ပေးဖို့တို့သူတို့အဲဘုလိုပေါ့ဘာမဆိုပေါ့ဆင်းရဲဒုက္ခတော်တော်ရောက်နေတယ်ကကျင်ပါတယ်မိကပ်ပညာသင်ခြင်းပါတယ်ဆိုရင်တော့ကျမအမြဲတမ်းကျမရင်ထဲမှာသာသမီတယောက်လို့ဖိတ်ခေါ်ပါတယ်အားလုံးကိုပဲမိန်းကလေးတွေပေါ့နော်ယောက်ျားလေးတွေကတော့သူတို့ဝါသနာပါတဲ့လူရှိသလိုဝါသနာမပါတဲ့လူတွေရှိပါတယ်အဲဘာပဲဖြစ်ဖြစ်သူတို့ဖြစ်ရှင်တဲ့အရာဟုတုကိုကောင်းတဲ့လမ်းကိုပဲကျမညွှန်ခြင်းပါတယ်ကိုတာသမီးလူကိုချင်းစားပြီးတော့လေကြောတာလဲတာရင်ရတာလဲတာပေါ့အဲ့လိုကလေးတွေကိုအဲ့လိုပေါ့လမ်းအမှားရောက်နေအမှန်လမ်းကိုပြုတ်ပြေးပေးချင်ပါတယ်အဲ့လိုလေးပေါ့မိန်ကလေးတွေလည်းတချို့ကြတော့လဲမိဘအတွက်တော်တော်ဒုက္ခဆင်းရဲနှုမရောက်ပါတယ်အဲအဲ့ဒါလေးတွေကိုကိုကကိုလိုမျိုးပဲလှူစားစေခြင်းနဲ့ဆိုတော့ကဘာလို့ဆိုတော့သူတို့ရင့်ကြက်မှဒီမျက်စိရွာနိုင်ရွာမှာရဲမှာတတ္တရှိမှာဒီအလုတ်ကလုံးလို့ရတာပါအဲဒါပေမဲ့အခုလို့ပေါ့စမယ်နောက်မယ်ပြောင်းမယ်ကိုလည်းစကခါစားကျမဘောက်ဒီကက်ဆက်ဒီမပါဘူးရှင့်ကျမအငယ်တော့ဆိုဒီပါဇက်ကလေးနဲ့ပဲစူပြီးကလာတယ်အဲ့တော့မှတပုတ်မှဟိုတက်ရရှောက်သေးစီပြားလေးတွေလို့ဂျင်းစီပြားလေးတွေလို့အဲ့လိုမျိုးရောင်းခဲ့တယ်အဲပေါ်ကြည့်ပြေးစက်ကဘာပြောလဲဆိုတော့ဒီအလုတ်ကတီးလုံးလေးပိုင်ပိုကောင်းနေတဲ့ပိုကြည့်ပြီးတက်ကအပိကြတယ်အပိကြတဲ့ခါကျတော့ကျမအစားနည်းနည်းစားဖို့ချိန်လိုက်တာပေါ့အဲ့မှာပတ်စံလေးဆူလိုက်တယ်ဆူပြီးတော့ဟိုအရင်ကအုံးဒီကက်ဆက်ကလေးပေါ်တယ်အ
ไอ้องค์ที่กระเสลีเวบ่ไอ้กระเสลีเนี่ยแหละก่ายอไอ้กระเดะตะพี่ๆเนี่ยบากุลีเนเนจี้ดาเวบ่อเออไอ้หลุผิดละบาดเปาะจิไปเสร็จไอ้อภิบาดเออคุณน่ะเปียวรู้บ่อะแค่ๆนี่ดอกตลอดเหมียบาดเออบ่ว่าอูแลอมิวๆปอเนาะดิเสร็จเนี่ยปัดเสร็จไปแล้วเลยยินสั่นยาบาดเออบากุลีเนี่ยเป็ดตัวไปซื้อยินเจ้านองเปียวเนี่ยกูตะเบ็ดมาเลยเป็ดตัวไปซื้อยินเนาะกูมันไม่หนีหนาวอ๋อมาตะมีเลยตะแยมาถั่วตะแยซ้าวินนี่ขะยะ บ่มาซุบ่ตู่อ่ะตะมีจ่ออเมมาปะสันอเมสู้ท่าดาတော့မရှိဘူးအမေလှဲ့ပြီးမယ်တခြားတယောက်စီอ่ะအဲ့လိုမျိုးသူလှဲ့ပြီးတယ်သူကပြီးမှအမေကိုခွက်ခွက်ပြန်ပြီးတယ်အဲဒါမဲ့တပည့်လုတ်တယ်လို့လဲဘောက်မကောင်းရင်စိတ်ညာအပြင်ကိုလေတူတူသွားပြီးတော့ဖြောပြလာမျိုးရှိလားရှိပါတယ်ရှိရဲ့ရှိခဲ့ပါတယ်သွားလဲသွားခဲ့အစတော့ကတော့စရရတွေတွဲခုတ်ဘူးပါတယ်အဲနောက်ပိုင်းကျတော့သူ့အတူတယောက်တည်းကွက်ကူ
ตัวเนี่ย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 
ော့ပြေးပါနာကြီးမကနိုင်လို့ဟုတ်ပါပြီရှင်ဟိုအဲ့ဒီကျမရဲ့ချိန်ကြီးအောင်ကျမရဲ့ချိန်ကြီးကတော့ဟိုခွက်ဆက်ပြီးမှပဲကောင်းသားမယ်လို့ထင်တာပါပဲဒါပေမဲ့အခုတော့ဒီလိုတစ်ချက်တစ်ချက်ကြိုက်နေတာပါပဲအင်းအရင်ကတော့ခွဲထားတဲ့အချိန်တော့ရှိတယ်ဒါပေမဲ့အခုဆိုပြန်ခွဲလို့ပြန်မရမယ်တော့မသိဘူးပေါ့ဒါတော့ဆေးကန်းတော့ပြန်ပြကြည့်အောင်ဘာဖြစ်လို့လဲဆိုစေရောပထမဆုံးကုထားတဲ့စေရောပြောတာမမပြောလို့ကိုလည်းတိအောင်မသိပါဘူးမိုင်းစုပ်ဖို့ချစ်ပြောပြသူကပထမကုခွဲထားတဲ့အချိန်ရှိတဲ့အတွက်ကြောင့်တဲ့နောက်ကခွဲလို့မရဘူးလို့ပြောခွဲရင်တည်ပါလို့ပြောတော့အတိုင်းမဲ့ဒီတိုင်းမဲ့လောလောဆယ်တော့ကြိတ်မိနေရတယ်ဒါပေမဲ့အင်းစစ်စေရုံတော့ပြမယ်လို့တော့ပြောတာပဲဟုတ်ဘူးသူကလည်းပြောထားတယ်ဒီဒီတက်ကြတာဟုတ်ပါဘူးဒီလှိုင်တရားစေရုံအဲ့ဒီတော့ပြမယ်အဲ့ဒီတော့ပြဖို့ဆိုတော့တော့ပြအမေတောင်းနေကြစုရှိတယ်မြန်မြန်သိရင်လည်းမြင်နေတခါတည်းအသက်ထွက်ပါတဲ့နေနဲ့တခါတည်းထားတဲ့အာအမေတောင်းနေကြဆရာမဆုတောင်းတယ်လေဟိုထားမယ်ဆိုရင်လည်းမိမွေးတိုင်းဖမွေးတိုင်းထားပေးပါလို့ဟိုတက်မယ်ဆိုရင်လည်းနေချင်းညချင်းအိပ်ပျော်တော့အသက်ပါပါပါစေလို့အဲ့လိုတော့နေ့တိုင်းဆုတောင်းတယ်ဟုတ်တယ်ဘာဖြစ်လို့ဆိုအဲ့တခါတော့မြဲတဲ့ဆုတောင်းစိတ်ဒုက္ခရောက်နေလို့စိတ်ဒုက္ခရောက်စိတ်ဒုက္ခရောက်ဆိုတော့ဟိုလို့ပြရမယ်အခုဒီအနာရှိနေလို့လဲရှိတယ်လို့ထားလို့မရဘူးလေမင်းမပြပြနေမှပဲရမှာအဲ့အဲ့အယူစိတ်စားဖြစ်အဲ့ရတယ်မှာကုလို့ဆိုဘုံဘုံလဲပါလေအဲ့ကြောင့်ကဘာပဲဖြစ်ဖြစ်ဟိုတွေ့တဲ့လူနဲ့စကားလေးပြောလိုက်ပြောပြုံးလိုက်ရှင်လိုက်ရီလိုက်မောလိုက်နဲ့ကိုယ့်ကိုယ်ယောဂတဝက်ပော့ပါတယ်တက်တာတယ်လို့အဲ့လိုပဲထင်တာပါအဲ့အဲ့ဒါပါပဲ